အားလုံးသမီးတို့အားလုံးမင်္ဂလာပါဘတ်စကတ်ပြညာရေးကနေကြိုဆိုပါတယ်ဒီချေကတော့တားတို့သမီးတို့ကိုဒုတိယနေ့မပါတာဆုံးတည်ချပေးနေတယ်တီချေတော်လေးနေမှာဖြစ်ပါတယ်ဒီနေ့တော့တီချေတို့တွေသင်ချပါတာရက်ကသင်ခန်းစာတွေကိုဆက်လက်ပြီးတော့လေ့လာကြကြအောင်เนาะကဲဟုတ်ပြီဒါဆိုတော့ဒီနေ့တော့တီချေတို့တွေအလရအတိုင်းအတိုင်းရဲ့လေ့ကျင့်ခန်းလေးတွေကိုလုပ်ကြည့်ကြမယ်เนาะကဲဟုတ်ပြီဒါဆိုသောက်သူတို့အရှိမလဲပဲเนาะအော်တော့ဒီအများကြီးเนาะအော်တော့ပစ္စည်းတွေတန်းချခဲ့တယ်ဟုတ်လားเนาะပြလို့ရှိရင်ကိုတိုင်းလေ นะဒီเซนติเมตรมิลลิเมตรအပြောင်းလဲတွေပေါ့ sorry ဗါလဲမီတာစင်တီမီတာအပြောင်းလဲတွေပေါ့เนาะတွက်ကြည့်ခဲ့ပြီဆိုတော့ဒါအကုန်လုံးကိုခြုံပြီးပြန်ပြီးလေ့ကျင့်กันလို့ကြာပါဘောเนาะ Okay ဒါဆိုရင်တအားသမီးတို့ဒီမှာနံပါတ်1มากล้วยละไม้ကိုဖြည့်ပါတဲ့ခဲနံပါတ်1จี้ผัดจี้บ่าအောင်ဗါတယ်လဲอืม1เมตรมากล้วยละเซนติเมตรရှိပါတယ်တဲ့ Okay ဘယ်လောက်เต็มမလဲဟုတ်တယ်1เมตรมา100เซนติเมตรဟုတ်ပြီเนาะ ရှလဲရသေးသေးလေးဖြစ်နေကြယ်ဟော်ပြီဒီမှာဗောနော်100စင်တီမီတာကြယ်ဟော်ပြီဒါဆိုရင်နောက်တစ်တခုနဘက်ခါခွေကြယ်ဖတ်ကြည့်ပါအောင်อืม190စင်တီမီတာမှာတဲ့ကွလပ်မီတာနဲ့ကွလပ်စင်တီမီတာရှိပါတယ်တဲ့ကြယ်စဉ်းစားကြည့်ပါအောင်190စင်တီမီတာဆိုလို့ရှိရင်မီတာရယ်စင်တီမီတာရယ်နှစ်မျိုးပြောချင်တယ်တဲ့ဒါဆိုရင်ဘာรู้ဖြစ်မလဲတဲ့စဉ်းစားကြည့်ပါ ဟုတ်တယ်ဒီမှာရှိရယ်10စင်တီမီတာကြီး ਆ ဘာဖြစ်သွားမလဲဟုတ်တယ် 1m ဖြစ်သွားမယ်အနောက်ကကြာရင်อืม80စင်တီမီတာဟုတ်ပြီနော်ကြည့်ဒါဆရာတဲ့တခုနဘက်ကားငယ် 3m 6စင်တီမီတာကိုတဲ့စင်တီမီတာဆိုတော့ unit တခုတည်းနေရေးချင်ပါတယ်တကယ်ဘယ်လိုလုပ်မလဲอืม 3m 6စင်တီမီတာကိုစင်တီမီတာဆိုပြီးတော့ရေးခြင်းနေဟုတ်တယ် 3m ဆိုတာရေးဟာ မီတာမှာ100စင်တီမီတာဒါဆို3မီတာမှာဆိုရင်อืม300စင်တီမီတာဟုတ်လား300စင်တီမီတာရဲအနောက်က9ရေဆိုတော့309စင်တီမီတာညတ်မယ်နော်ကဲဟုတ်ပြီဒါဆိုတို့နေနောက်ခုကြကြာဒီခါကျတော့တအားတို့သမီးတို့တို့ညံစမ်းလေးមីထားတယ်เนาะအော်ဗားလဲဆိုတော့ဖတ်ပြမယ်เนาะဒီမှာနံပါတ်2၊꽌လတ်များမှာတဲ့မီတာစင်တီမီတာတော့မဟုတ်မီလီမီတာကိုဖြည့်ပါတဲ့ နော်ကဲဒါဆို DR ရီတွေကိုမပြည့်ခင်မှာတောက်တမီတို့အရင်ဦးဆုံးစဉ်းစားကြည့်မီတာဆိုတာဘယ်လောက်ကြီးလဲကဲစဉ်းစားကြည့်ပါဟုတ်တယ်မီတာဆိုတာတောက်တမီတို့ဟုတ်လား100စင်တီမီတာပေတန်လေးတွေတုံးချောင်းဂျိုဂျိုစားလောက်တော့ရှိတယ်ကြီးကြီးပဲနော်ကဲစင်တီမီတာဆိုတာဘယ်လောက်ကြီးလဲအဲစင်တီမီတာဆိုတာကပေတန်လေးရဲ့တစ်ဖက်အချမ်းအစိမ့်သေးသေးလေးတွေရာနော်တကွက်တကွက်တကွက်စားလောက်လေးသသေးသေးလေးနော်တကွက်စားလောက်လေးဟာစင်တီမီတာပါကဲဟုတ်ပြီဒါဆိုနောက်တစ်ခက်မီလီမီတာဆိုတော့ရောပါလေးမီလီမီတာ เออมิลลิเมตรဆိုတော့အဲ့ဒီစင်တီမီတာကွက်လောက်တောင်မရှိဘူးစင်တီမီတာကွက်ထဲမှာပါတယ်။အဲဒီထဲမှာ0.6ရှိတယ်ဆိုရင်အဲ့ဒီအသေးလေးကအစိမ့်တိတိလေးတစ်စိတ်ချင်းစီကိုဒီလိုကမီလီမီတာလို့ခေါ်တာ။ဟုတ်ပြီနော်။အဲအဲ့ဒါလေးတွေကိုမှတ်မိရယ်ဆိုရင်တို့ကဒီအောက်မှာစဉ်းစားကြည့်ကြရအောင်။တစ်ဘက်ကကြည့်ရတဲ့။ចောင်းဆုံးសារអုပ်ရဲ့အထူး ဒါတို့မြန်လို့အခုဆိုရင်ຖါပါဆိုရင်သင်ချပုံနှိပ်စာအုပ်ကြီးရှိတယ်ဗောနော်အထူးတဲ့စာအုပ်ကြီးကဘယ်လောက်ធူလဲဗောနော်ကြည့်ခြင်းတယ်ကဲဒါဆိုရင်မီတာအနောက်မှသူကပေးထားတယ်6တဲ့အနောက်ကမီတာထဲ့မလားတဲ့စင်တီမီတာထဲ့မလားတဲ့မီလီမီတာထဲ့မလားတဲ့ကဲစဉ်းစားကြည့်ဗောအောင်စာအုပ်ကလေးရအထူးဆိုရင်6မီတာဆိုဘယ်လောက်ကြီးတော့6မီတာဆိုအကြီးကြီးဗောနော်6စင်တီမီတာဆိုရင်ယော 80စင်တီမီတာဆိုလဲနေနေကြီးသေးတယ်ဟုတ်လားတော့ဒီတို့ပေးတယ်မှာဆိုလို့ရှိရင်ဟုတ်လား10စင်တီမီတာ10စင်တီမီတာเนาะအကွက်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 8စင်တီမီတာဆိုကိုယ်ရေးပေးတယ်အနားမှာထားပြီးကြီးပြုံမြင်တာတာပေါ့เนาะဟုတ်လားအဲကြီးသေးတယ်เนาะအဲအထူကအဲ့လောက်ကြီးတာအထူရဲ့เนาะစောက်ကြီးอ่ะအထူကြီးဖြစ်နေမှာเนาะအခုဟာတအားတို့ဒီတို့ရဲ့စောက်အထူလေးဟာဟုတ်တယ်6မီလီမီတာလောက်ပဲပေါ့เนาะအဲ့တော့မီလီမီတာလောက်ပဲစောက်တွေရဲ့အထူဒီမီလီမီတာလောက်ပဲထူမယ်ပေါ့เนาะကဲဟုတ်ပြီဒါဆိုရင်နောက်ထပ် na millimeter so la 88 so la le ko a sinza ji da bo no ke haw pi da sin na ta khu na ba ka gwe tayet pin ye a mye n ne ke sinza ji ba au tayet pin ye a mye tayet pin ya ba law mye le bo no sinza ji 6 sorry 6 meter la 6 cm la 6 mm la eh 6 meter so yin eh 6 meter so a pin ji ji pon sa 6 cm so yin eh 6 cm so yin te te le hou la ta te mi lo khu no ho ba le b yan lee paw ma shi ya centimeter akwat khlei lee 6 khu sa lee no di ma pii so millimeter so yin oh ta a ko te te lee be da so te ya pheen ye a mye a blaw phye hou de 6 meter hou bi no tu wa do ho a pheen paw kha sa o pyo da ma ho u paw khlei ru ye hou la pom ban mye ni ja te ya pheen ji ji ye a mye o pyo da paw no ke hou bi na the na ba ga ngai khe dan a te ye a shi de ke khe dan a te ye a shi khe dan te chao ye a shi so yin yo ba phye m le 19เด้อပေးท่าดา19เด้อได้สู้19ส่วนเมตรผิดมล่ะ19ซม.หรอกผิดมล่ะ19มม.หรอกผิดมล่ะห่มเถ19ซม.บ่าหุบเนาะบ่ารู้แล้วส่วนถ้าตํามือซินดาจิฮล่ะ19เมตรส่วนแหละอ่าเดดตําอิจิจิไปแค่ได้อย่างจริงๆเวเนาะ19มม.ส่วนอย่างเงี้ยแหละอสิกทีโหลမျိုးมม.อสิกเตเตเล19ไส้ไปใช้ออกมาส่วนเตเตเลหม่องซิ่งหนองเลยฮล่ะ เนาะไอ้เอาเลยมากะแปนหมดแต่เจ้าหมดဒီมา19ซม.ဟုတ်ပြီเนาะအဲ့ဆိုတော့နະဘက်ကကြည်တင်းဘုံရဲ့အလျားတဲ့เนาะအဲစာတင်းတယ်ဒီလိုတင်းဘုံရည်မှာဆိုရင်3မီတာရှည်ဒါလားတဲ့3စင်တီမီတာပဲရှည်ဒါလား3မီလီမီတာပဲရှည်ဒါလားတဲ့ဟုတ်တယ်မီတာမှာမှန်ပါမယ်เนาะဟုတ်လားအဲမီတာじゃမှန်ပါမယ်3စင်တီမီတာဆိုရင်လဲ သေးသေးလေးပဲမီလီမီတာဆိုပိုးပြီးညှောက်ညောင်လေးဟုတ်လားเนาะဒီညှောက်ညောင်လေးအဲမီတာဆိုခါမှတိမ်ပုံးကြီးတစ်ခုရဲ့အလျားလောက်ဖြင်းမယ်ပေါ့เนาะ3မီတာပေါ့ဟုတ်ပြီเนาะကဲဟုတ်ပါပြီဒါဆိုလို့ရှိရင်ဒီဘက်မှာတားလို့တမိတော့ဒီမှာတွက်ကြည့်ကြမယ်ပေါ့เนาะနံပါတ်3ပါလေလဲအင်းတွက်ပါတဲ့ဟုတ်ပြီเนาะကဲဒါဆိုတော့ဒီခြေလို့ဒီအရှိမှာတွက်ခဲ့တဲ့လို့မျိုးဒီမှာ45စင်တီမီတာ1မီတာ55စင်တီမီတာပေါ့เนาะကဲဒါလေးကိုတွက်ကြည့်ကြမယ်ဒါဆိုရင်ဒီခြေကဒီအပောင်းလေးရဲ့အရှိကိ နောက် gain အဲ့ဒါကိုခွဲပြီးတော့တွေ့ကြမယ်เนาะဒါဆိုခေါင်းစဉ်တက်လိုက်မယ်တွေ့တဲ့မဲ့ unit သမျိုးသည်မီတာရယ်စင်တီမီတာရယ်เนาะဒါဆိုရင်ဒီမှာမီတာစင်တီမီတာဆိုပြီးတက်လိုက်ပြီကြည့်ဒါဆိုသားတို့သမီးတို့ကကိုယ့်ရေးစအောင်มาချပြီးရေးကြည့်ပါအောင်ဘယ်လိုလေးတွေဖြစ်မလဲရေးလိုက်တော့อืมပထမတစ်လုံးကဟုတ်တယ်ပထမတစ်ခုက45စင်တီမီတာဆိုတော့ စင်တီမီတာဖက်မှာရေးတယ်။ကဲဒါဆိုနောက်တစ်ခုဘယ်လိုရေးမလဲ။ဟုတ်တယ်။10မီတာနဲ့65စင်တီမီတာဆိုတော့ဒီအောက်မှာလာရေးတယ်။ကဲအဲ့ဒီခုကို봐လို့မလား။อืมပေါင်းရမှာပဲ။ဟုတ်ပြီနော်။ဆိုတော့ဒီပုံမှာဒါဆိုဒီလိုနော်တွေ့လား။အဲ့ဒီအပေါ်အကိန်းမှာမီတာမှာပါတော့မီတာနေမှာဖျောက်ရေးတာလေ။တွေ့ရေနော်။ကဲဟုတ်ပြီဒါဆိုဒါလေးကိုပေါင်းပြပအောင်လောက်ရမှာလဲ။อืม9နဲ့9ပေါင်းတော့18ဆိုတော့ ဟုတ okay, ်တယ်ဒ e ါဆိ R ုဒီမှ C ာတည့်ရလေးရေဆိုတော့၅၆ဟုတ်ပြီเนาะဒီဘက်ကတေဒါဆိုအဖြေဘလောက်လဲအမ်အဖြေက 1m 60cm အဖြေလေးပါတက်ပြီเนาะဟုတ်ပြီเนาะအသာဆိုတော့တပုတ်ချင်းတပုတ်ချင်းကိုဗီဒီယိုလေးရိုက်လိုက်တွက်လိုက်ရိုက်လိုက်တွက်လိုက်အလိုလေးလို့ပေါ့ဟုတ်လားเนาะ Okay ဟုတ်ပြီဒါဆိုဒီချေကိုနောက်တပုတ်သားជីကြည့်အောင်เนาะကဲဒီဘက်ခါဝေဖက်ကြည့်ပါအောင် 2.30ซม.နဲ့1.90ซม.ကိုปောင်း जा မယ်ဟုတ်ပြီเนาะဒါဆိုအပောင်းလေးရေရှည်ခင်းကိုအပေါ်မှာတားမယ်နောက်ခင်းကိုအောက်ကထားပြီးတော့တွေ့ကြည့်ကြမယ်เนาะဒါဆိုဒီမှာပါနေတဲ့ unit တွေရာမီတာရို့စင်တီမီတာရို့ပါနေတယ်ဒါကြောင့်မဟုတ်အဟားလေးကောင်းစေတက်လိုက်မယ်ဆိုတော့ခွဲလိုက်မယ်ပေါ့เนาะဒီမှာမီတာစင်တီမီတာ Okay ဒါဆိုလို့ရှိရင်ရေးကြည့်အောင် Okay ပထမခင်းလေးအပေါ်မှာရေးမဲ့ခင်းလေးရာဘလောက်လဲဟုတ်တယ်2မီတာ 30ซม.หอบีเนาะได้ซะนัดตัวโหลอ่ะอืม10ม. 80ซม.โอเคหอบีได้ซะไอ้นึกูบ้าลงมาเอ๊ะป๊องเหมโอเคได้ซะป๊องจีป่าวอืมป๊องจีတော့ဟုတ်တယ်ဒီမှာဆိုလို့ရှင်ရေတို့อ่ะအဲ့လိုမျိုးငန်းလေးတွေပေါင်းတဲ့အခါမှာပေါ့เนาะကိုကเนาะအော်ဟိုမျိုးစီလဲတက်တယ်ဆိုရင်အကြမ်းဖတ်มาตั๋วป๊องมั้ยเนาะ ကိုယ်အမြင့်စီလဲတဲ့တယ်ဆိုရင်အဲ့ဒါကြီးကိုအကျန်းဘက်မှာသွားပေါင်းမယ်ဒါမဲ့တအားသူတို့ပေါင်းတဲ့ခန်းနဲ့တွေဒီ unit တစ်ခုတွေအောက်ကခန်းနဲ့နေဖြစ်ရမှာဟုတ်ပြီနော်ဒီလိုမျိုးစင်တီမီတာဆိုလဲစင်တီမီတာဆိုလဲခေါင်းစဉ်တစ်ခုတွေပေါ့နော်တခြားနှားပါဆိုဒီရှေ့ကဒီမှာ30ရဲ82ရဲသွားပေါင်းမယ်ကြည့်ဘယ်လောက်ရမှာအဲဒီမှာ2 30နဲ့90နဲ့ပေါင်းတော့3နဲ့9နဲ့ပေါင်းတော့အင်း30ဟုတ်ပြီနော်အဲ့ဆိုဘယ်လောက်ရလဲ ဟုတ်တယ်တရား200နေလေဒါဆိုအဲ့တရား200ကိုဘယ်လိုရေးကြမှာလဲစင်တီမီတာအောက်ပါဒီတရား200ရေးမလားဘယ်လိုလုပ်ကြမှာလဲဟွန်းတရား200ကိုဒီကျတော့2မျိုးခွဲလိုက်လို့ရတယ်တရားရေး2ရေးဟုတ်ပြီနော်တရားဆိုတာကတရားစင်တီမီတာ3ဟုတ်တယ် 1m ဟုတ်ပြီနော်ဒါကြောင့်မို့အဲ့ဒီတရားစင်တီမီတာကြီးကိုဖြောက်ပြီးတော့ဒီချက်တို့ကဒီဘက်မှာ 1m ဆိုပြီးလာတက်လိုက်တယ်ဟုတ်ပြီနော်ပြီးပြီဆိုရင်နောက်တစ်ခုကအဲဒီဘက်မှာဂျန်နေသူမှာတရားကိုနှုတ်လိုက်တော့ဘယ်လောက်ပဲဂျန်မှာ เอ๊ะ2ใบแจมไปเนาะอะโซ2ก็တော့ซม์บาทมาลายิเมปอหรอโอเคถ้าสมิเตอร์บาทก็เปลี่ยนป้องจี้ดรอแล้วอยากอืมเลี้ย่มาเฮาบีเนาะถ้าซื้ออะ4เลี้ยอ่ะเอ๊ะ4ม. 2ซม.ตบอกป่าวล่ะหอบีเนาะอะแล้วกูว่าเดี๋ยวกะแนน2ปอเนาะชุบล่ะลูกเนาะดีแท้มาเว้ยแม่สิชุบเด้สุอย่างอะเพียงมาเดี๋ยวเลี้ยตัวป่าวหอบีเนาะ ယူနေတဲ့ခုလေးအောက်ကနေပေါ့เนาะဖြည့်ရမယ်ဒါလို့ဖြည့်ရင်ဂျိုင်းတောက်တယ်မလို့ဒီအပြောင်အလေတို့ဂျိုင်းတဆယ်၄၄တို့သွားပြီးတော့ချီးမိတာဖြည့်လို့မဆိုးဘူးเนาะကဲဟုတ်ပြီကဲအဲ့တော့တွဲကြည့်ကြည့်ပါเนาะကဲဟုတ်ပြီဒါဆိုနောက်ထပ်နံဘက်ကားငယ်လေးเนาะတွဲကြည့်မယ်ကဲနံဘက်ကားငယ်ကဲဖက်ကြည့်ပါဦး อืม1.20ซม.แรก54ซม.ကိုနှုတ်မယ်ဟုတ်ပြီเนาะ Okay ဒါဆိုရင်ဒီရှေ့က90လေးတက်လိုက်မယ်မီတာစင်တီမီတာ Okay ဟုတ်ပြီဒါဆိုရင်တအားတို့တမိတို့ကဟုတ်လားကိုကအဆန့် Okay ကိုဟာနေကိုကိုပေါ့เนาะရေးကြည့်ပြီးပေါ့ဘယ် nabla ပါပါကြီးမလဲကိုကကိုရေးကြည့်ပါဗီဒီယိုလေးရဲ့ပြီးရေးကြည့်ပါอืม Okay ဟုတ်ပြီဘလို့ရေးထားလဲ ဟုတ်တယ် 1m 20cm ပြီးရင်ဟင်း 54cm ဆိုတော့ဘယ်နာရေးမလဲနောက်နောက်ဒုတိယခែងอ่ะဟုတ်တယ် cm အောက်မှာလာရေးရမယ်เนาะ 54cm တို့နှစ်ခုဘာလုံးမှာအေးနှုတ်မယ်ကဲဒါဆိုစစချင်းကြည့်အောင်ဒါတို့တမီးတို့ဟုတ်ပြီเนาะကဲအဲ့လိုကိုကကန်းတွေယူနော်ရှုပ်လာပြီဆိုဒီခြေပြောတယ်ခေါင်းစဉ်တစ်ခုတည်းအောက်ဆိုရင်တို့ဟာအကျင်းနဲ့မှတော်တော်လိုရတယ်20ရဲက54ကိုဘာလုံးမှာလဲအေးနှုတ်မယ် ဟုတ်ပြီနော်ကြဲဒါဆိုလို့ရှင့်ကို我စဉ်းစားကြည့်ပေါ့နော်20လေး150လေးကိုနှုတ်နှုတ်လို့ရလားရလားအဲ့မရဘူးမရတော့ဘယ်လိုလုပ်ဟုတ်တယ်မရတော့じゃရင်ဒီဘက်ကနေဒီချေလို့ယူမယ်ပေါ့နော်ဒါဆိုရင်ဒီဘက်မှာရှိနေတာ10မီတာအဲ့ဒီ10မီတာဒီဒီဘက်ကစီစင်တီမီတာဖတ်ရောက်လာတော့ဘယ်လောက်ဖြစ်မလဲ10မီတာရအစင်တီမီတာဖတ်ကိုရောက်လာတော့အဲ့100ဖြစ်သွားမယ်တို့ပေါ့လား ရမယ်နော်ဒီဘက်မှာရှည်တော့10မီတာဟိုဘက်ကိုຍောက်လိုက်တော့သူဟာ100စင်တီမီတာဖြစ်သွားတော့100ຍောက်သွားတယ်အဲဒါဆိုဒီဘော်လေးမှာဒီခြေတော့100တင်လိုက်တယ်ပေါ့နော်ဟုတ်လားဒါဆိုရင်ကိုကအိခါချက်မှဒါကိုလာရင်းမယ်ပေါ့နော်ဒီမှာသူအစစာချင်းရှည်နေတယ်20ရဲသူ့စီကအဖော်ခေါ်လိုက်တယ်100ရဲဟုတ်လားဒီမှာ100ရဲ20ရဲဒီတစ်ဖွဲလေ ngap ပါနော်ဒါကြောင့်မသားတို့ကိုဒီဘက်မှာ120ပေါ့နော်ဒီမှာဟုတ်လားစောကချင်းရှည်ရဲ့20ရဲအစ်တွေຍောက်လာတယ်100ရဲ120တဲက 54ကိုနှုတ်ဆိုပြီးဒီဘက်မှာလာနှုတ်ကြည့်မယ်ပေါ့เนาะကဲဒါဆိုနှုတ်ကြည့်ပါအောင်ဘယ်လောက်ရမှာလဲအင်းအဲဒီမှာ3ညရဲ့4နှုတ်မနှုတ်လောက်တော့အရှေ့အရချီတို့ပါတော့အဲတောက်တူလို့ငကိုတော့လောက်တူလုံမျိုးပဲเนาะအဲစို့ဒီကနေပြီးတော့တစ်ဖြစ်သွားအဲဒီမှာ30လာဟုတ်လား30ရဲ့4နှုတ်တော့ချเนาะပြီးရအောင်ဒီမှာအဲ7ပေါ့เนาะဒီလိုတစ်ခါလေးယူရင်းလေ့ရတယ်เนาะဒီမှာ7ထည့်ရ5နှုတ်တော့အဲချဟုတ်လား နော်ကဲအဲ့လိုမှမဟုတ်ရင်လည်းတအားဆိုတော့ဘယ်လိုလုပ်ရလဲဆိုဒီ100ရေးရနေပြီးတော့90လေးကိုနှုတ်ပြီးမှ20နဲ့ပြန်ပေါင်းအဲအဲ့လိုလဲလုပ်လို့ရတယ်နော်ကို join တူလို့နော်100ရေးရ90နှုတ်90ဟုတ်လားအဲ90ရေးရလေးကိုဆက်နှုတ်အဲအဲ့လိုမျိုးလဲလုပ်လို့ရတယ်ကြိုက်တယ်လို့နော်မဟုတ်ဘဲနဲ့တစ်လုံးချင်းစီလာနှုတ်လဲရတယ်နော်ဒါဆိုဒီမှာအဖြေဘယ်လောက်ရလဲအင်း60နဲ့မှာ6ဟုတ်ပြီနော်ကဲဒါဆိုလို့ရှိရင်ဒီဘက်ကကြာပါဂျန်လဲ ကမ္ဘာမြင့်တဲ့ဟုတ်သူဇ िया တို့ဟာအဲယူထားလိုက်တာဆိုတော့เนาะဒါဆိုအဖြေဘယ်လိုတက်မလဲ။อืมအဖြေက66စင်တီမီတာရမလား။เนาะဒီဘက်ကယူလိုက်တဲ့တရားနဲ့ဒီဘက်က20နဲ့120တွေက50လေးနှုတ်ဆိုတာကိုနားလည်ရပြီเนาะအဲနှုတ်တာတွေရတောက်တယ်မလို့အရှိရသင်္ကေတအပေါင်းနှုတ်သင်္ကေတမှာလို့ပဲအတူတူပဲ။သွားပေါ့မယ်เนาะရလား။ တို့တို့ आ ကြရင်ခေါင်းစင်တစ်ခုလဲအောင်မှာဖြစ်တဲ့အတွက်เนาะနှုတ်မလာလို့ရှိရချင်တော့တို့ကခုနဲ့၁၀ဖြစ်လို့၁၀၁၀၁၀ပြန်ယူတာပဲဒီလိုမျိုးဆိုရင်ဒါမီတာစင်တီမီတာဆိုရင်ဒါသူ့စီက၁၀၀ဖြစ်သွားတာညမယ်เนาะဒီလိုကြာရင်စင်တီမီတာခေါင်းစင်တစ်ခုလဲအောင်もတို့ကတော့၁၀၁၀ပဲပြောင်းတယ်ညမယ်เนาะကဲဟုတ်ပြီဒါဆိုရင်ပြန်ပြင်ပြီးတော့มาစဉ်းစားပြန်ตรวจကြည့်ကြည့်ပါเนาะ โอเคหอบีถ้าซื้อหน้าแต่ในเบิกาจีเลยตรวจจีจีอ่ะโอเคในเบิกาจีอ่ะบาไปภ้อถ่าเลยอืมเมตรเซนติเมตรหอบีเนาะโอเคถ้าซื้อยินดิมาเมตรกาเอ๊ะ3เมตร80ซม.ดิอนึกคลี้เยชี้อ่ะเก่งดิอ่อเก่งหอบีเนาะอนึกคลี้เยนอกอ่ะเก่งดิออกเก่งโอเคถ้าซื้อยินหน้าตะคูอ่ะ10เมตร 33စင်တီမီတာ Okay ဒါဆိုတော့တို့နှစ်ခုဘာလုပ်မလဲอืมနှုတ်မယ် Okay ဒါဆိုရင်နှုတ်ကြည့်ပါအောင်อืมနည်းဒီထည့်ရင်မကူကနှုတ်ရအောင်ရှုပ်ရင်ဒီဘက်မှာလာနှုတ်ရရတယ်เนาะ80ရက43နှုတ်မယ်30ရဲ့3နှုတ်တော့ခွန်ဟုတ်လားဒါဆို6ကအဲခွန်ဖြစ်ပြီးခါမှာသူ့ဘုံမှာ10ရောက်မှာเนาะဒါတွေကဒီချိန်မပြောနေရဘူးဟုတ်လား နော်အပအောင်တို့အခြေခံတွေတောက်တယ်လို့တီးခဲပြတာဆိုတော့နော်အဲ့ဒီခုနှစ်ထရာလေးကိုနှုတ်တော့3ဟုတ်လားအဲ့ဆိုတော့30နဲ့မှာ9တို့อะကြရင်အရှည်အရစီကယူရလားမီတာစီကယူရလားမယူအောင်တော့သူကသူနှုတ်လို့ရတယ်ဟုတ်လားအဲ့ဆိုဒီရှိကမီတာကိုရှင်းတော့ဘယ်လိုရမလဲအဲ့မီတာကိုရှင်းတော့308ကိုနှုတ်တော့2ဟုတ်ပြီနော်ဒါဆိုအဖြေလေးဘယ်လိုတက်မလဲဟွန်းအဖြေက2မီတာ30 9စင်တီမီတာ ဟုတ်ပြီနော်အဲ့တော့တောက်သမီးတို့ကဒီပုတ်ဆိုင်ရိုက်တွေ့တဲ့အခါမှာပေါ့နော်ဒီချိန်ကတော့ဒါ record အတွင်းနေတာဖြစ်တဲ့အတွက်ကြောင့်မို့ဟိုပေါ့နော်တွေ့ဆိုပြီးတော့အဲ့လိုမဆောင်နေတော့တာပေါ့ကလေးတို့ကတော့ကိုတိုင်းတကယ်တွေ့ကြည်တွေ့ကြည်ပြီမှာဒီချိန်တွေ့တဲ့ဟာနေအဖြစ်အတိုင်းပေါ့နော်အဲ့လိုနေဆိုအစဉ်ပြည်တယ်ဟုတ်လားစာသင်ချိန်ကြရင်တော့ဒီချိန်ကဟေးတွေ့ကြည်ရုံးဆိုအဖြစ်အတိုင်းလွယ်နေလीနော်အခုချိန်ဂျာရင်ဂျာရင် record ဖြစ်တော့တောက်သမီးတို့ကဗီဒီယိုရဲ့တွေ့ပြီမှာဒီချိန်တွေ့တာဟာနေအဖြစ်အတိုင်းအဲ့လိုနေလို့ကြည့်နားမလဲနော်ကဲဟုတ်ပြီဒါဆိုဒီချိန်ဒီမှာနောက်ထပ်တစ်ခုပေါ့နော်အစ်တစ်အစံလေးတစ်ခုထပ်ပြီးကြည့်ကြည် နော်ဒါပါလေလဲတော့တူပြီလို့ဟွန်းပေဒံလေးဟုတ်ပြီနော်အဲဆိုပေဒံလေးမှာဒီချေတို့တွေတိခေတယ်အရင်တော့ကတုံးခဲတဲ့ unit ပေါ့နော်ဘေဘက်အချမ်းလေတုံးလဲဒီလိုအစိပ်ကြီးကြီးကြီးတုံးလားဒီဘက်ကတေသေးလေးကြီးတုံးလားဟင်တေသေးလေးကြီးယူတုံးတယ်အဲ့တေသေးလေးကြီးဘက်က unit ဘာလို့ခေါ်ခဲ့လဲဟုတ်တယ်စင်တီမီတာလို့ခေါ်ခဲ့တယ်မှတ်မိရဲ့နော်အဲစင်တီမီတာလို့ခေါ်ခဲ့တယ်အဲ့ဒီစင်တီမီတာအแทးတဲရအစိပ်ကလေးကြီးကြဘာလို့ခေါ်လဲဟွန်းမီလီမီတာလို့ခေါ်တယ် မမြင်ရနော်ဟုတ်ပြီဒါဆိုဟိုဘက်အချမ်းဝင်ကြရင်ဒီချေလိုဟိုအရှိမှလीနော်အလဲရအတိုင်းနဲ့သင်ခဲ့တာ၁တုံ啊ဒီချေမိတ်ဆက်တုံ啊ပြောခဲ့တယ်ဒီဘက်အချမ်းလေးလို့ကြပါလို့ခေါ်တော့မှတ်မိလားအဲလက်မလို့ခေါ်တယ်ဘာလို့ခေါ်လဲလက်မလို့ခေါ်တယ်နော်သူတို့ကကြာရင်ချေလို၃ကနေ၁ထီဆိုရင်တလက်မ၃ကနေ၁ထီဆိုရင်၂လက်မ၃ကနေပြီး၅ထီဆိုရင်၅လက်မအဲဒီလိုမျိုးသူကကြာရင်လက်မနဲ့ခေါ်တယ်ဟုတ်ပြီနော် โอเคหุบพี่ได้สรุปตาลุตะมิลุเนี่ยเปี่ยนเล1ชั้น2ชั้นมาบ่เนาะหึล่ะติเชโร่อ่ะเนาะแม่ท่ามาตาลุตะมิลุเนี่ยเปี่ยนเล1ชั้นมาสรุปตัวอ่ะบลาคิ่เลยสรุป12เล่มมาศึกษาบะเมะเด้5เล่มมาแห่12เล่มมา12เล่มมาศึกษาตาลุตะมิลุเปี่ยนมาตุงญากะนี่10นี่ศึกษาแห่ติเชโร่ตาลุตะมิลุญาเลยโกเยเปี่ยนหาตุงญานี่10นี่ศึกษาเปี่ยนแห่หุบล่ะเอ้าสรุปดูหาตะเบีลูกขอเด้หุบเนาะ12เล่มมาศึกษาเปี่ยนโอบาลูกขอเลย อืมตะเบีดูขอเลยยามเนาะดีออกก็หาเลยတွေ့ล่ะตะเบีมา10လက်มาရှိတယ်ဆ10လက်มาရှိရပီရန်တချောင်းကိုချိုးတော့ตะเบีလို့ခေါ်တယ်မဟုတ်ဖယ်ねတချို့သားနေတမီးတွေဆိုပီရန်လေးဟာ6လက်มาရှိတာလည်းဖြစ်နိုင်တယ်6လက်มาရှိရလည်းဖြစ်နိုင်တယ်အဲ့ဒါဆိုရင်တော့ตะเบีလို့မခေါ်ဘူးเนาะအတူဟာက6လက်มาပီရန်6လက်มาပီရန်အဲ့လိုပဲခေါ်ကြတယ်ตะเบีတော့မဟုတ်ဘူးตะเบีဆိုတာဒီ12လက်มาပြည့်မှตะเบีလို့ခေါ်တယ်မှတ်ထားမယ်เนาะဘယ်နှလက်မကိုตะเบีလဲအဲ12လက်မကိုตะเบี ပေါ်ပါလားဟုတ်ပြီနော်ကဲဒါဆိုလို့ရှိရင်ဒီချေနောက်ထပ်ပေါ်တော့ဒါဆိုရင်ဒီချေဟုတ်လားเนาะတလက်မမှမဒီဒီလိုမျိုးတလက်မမှမချေလို့စင်တီမီတာလေးနဲ့တည်ရှင်နေပေါ်နော်အဲ့တော့ဘယ်လိုလုပ်မလဲဆိုအခုသားတို့သမီးတို့ကကိုယ့်ရဲ့အရေးစာအုပ်ပေါ်မှာပေတန်ရဲ့ဒီလက်မဘတ်ချံကိုသုံးပြီးတော့တလက်မမြင့်ချောင်းလေးဆွဲလိုက်ပါဟုတ်ပြီနော်ပေတန်ရဲ့လက်မဘတ်ချံကိုသုံးပြီးတော့တုံးညာကနေတစ်အထစ်ဟုတ်လားเนาะရှေ့လိုက်မယ်အဲ့ဒီဟာလေးကိုသုံးပြီးတော့မှတလက်မမြင့်လေးဆွဲပေးပါကဲဆွဲကြည့်ပါ နော <urs> ်ပိရန်ရဲ့လက်မပဲချန်နေပြီးတော့တလက်မမြင်းလေးနော်ဒီလိုမြင်းလေးဆွေးလိုက်ပါပြီးပလားဒါလေးကဘလောက်ဆွေးလိုက်တာဒီခြေလိုဆွေးလိုက်တာဘလောက်လဲအင်းတလက်မဆွေးလိုက်တယ်ဟုတ်ပြီနော်ဒါဆိုရင်ဒီခါကျရင်ဆွဲထုံးရတော့ဒါကြီးကတလက်မပဲအဲ့လက်မကိုဒီခြေက unit ပေါ့နော်ဒီပဲအချင်ကစင်တီမီတာမီလီမီတာ unit နဲ့တိကျနေတဲ့တအားသူကပိရန်ကိုမျောင်းမျံလေးပြန်လှဲ့ပြီးတော့ဒီမြင်းလေးကိုတိုင်းကြည့်နော်ဒီမြင်းလေးရဲ့အလျားသည်စင်တီမီတာမီလီမီတာဗတ်နဲ့ဆိုရင်ဘလောက်ရှိမလဲတိုင်းကြည့်ပေးပါ တိုင်းကြည့်ပါဘယ်လောက်ရှိမလဲ။ဒီနေရာနေစတိုင်းမယ်။အဲပေဒန်လေးမှာဆိုရင်တအားသူမိတို့ကတုံညာနေစပြီးတော့เนาะစမှတ်ကလေးမှာတိုင်းမယ်ဟုတ်လား။အဲ့တော့ဘယ်စင်တီမီတာထိရောက်လဲပေါ့เนาะជីပေးပါ။อืมเนาะတော်တော်များများတအားသူမိတို့အများစုဒီ1စင်တီမီတာ5မီလီမီတာတော့မဟုတ်အဲ့ပတ်ဝန်းကျင်ပေါ့เนาะ1စင်တီမီတာ6မီလီမီတာ1စင်တီမီတာ4မီလီမီတာအဲအဲ့ပတ်ဝန်းကျင်နေရလိမ့်မယ်။ဟုတ်ပြီနော်။ မှတ်ထားမယ်နော်ဒါဆိုပြန်မေးမယ်တလက်မမှာဘယ်လောက်ရှိလဲအဲစနစ်မီတာနဲ့ပြောရင်ပေါ့နော်တလက်မမှာစင်တီမီတာမီလီမီတာ unit နဲ့ပြောရင်ဘယ်လောက်ရှိလဲအဲတလက်မဆိုရင်အမြင့်ချောင်းလေးတောက်တူတူမှာတိုင်းကြည့်ရယ်ပေါ့နော်ဆိုတော့တလက်မဟာနှိစင်တီမီတာ5မီလီမီတာခန့်ရှိပါတယ်ဟုတ်ပြီနော်ကဲဟုတ်ပြီဒါကလေးကိုကိုယ်တိုင်းတိုင်းကြည့်လိုက်တယ်နော်ဟုတ်ရလားသူပြောတာဟုတ်ရလားလဲဆောနော်လို့ကိုယ်တိုင်းကြည့်အောင်နော် ပေးဟဟိなさいနားခူအဲစိတပေးမှာအခုတားလူသမီးတို့အစွမ်းနာပြောခဲ့ရဲ့ဒီခြေရာတပေးဖြစ်ဖို့ဆိုရင်လက်မဘယ်လောက်ပါပို့လို့လဲအဲလက်မ12ခုပါပို့လို့တယ်เนาะအဲ12လက်မပေးတန်းကြီးဆိုရင်တားလူသမီးတို့ဒီဘက်ကဩငါရဲ့ပေးတန်းကြီးဟာ12လက်မရှိတယ်အဲစိဒီဘက်ကယူနစ်နဲ့လိုက်ကြည့်လိုက်စင်တီမီတာအနေနဲ့ဆိုရင်သူဘယ်လောက်ရှိလဲကြည့်ကြည့်လိုက်ပါစင်တီမီတာအနေနဲ့ဆိုရင်တားလူသမီးရဲ့ပေးတန်းမှာဘယ်လောက် ठी ပါလဲ อืม30ที่ပါတယ်သဘောပေါက်တယ်เนาะစက်နှစ်လက်မရှိတယ်တပီတပီတိုင်းမှာစင်တီမီတာ30ပါပါတယ်ဟုတ်လားငေါ်ပူတီရှယ်တမီးရဲ့ပေတန်ကဒါရဲ့ပေတန်ကစက်နှစ်လက်မမပါဘူး6လက်မတို့6လက်မပဲရှိတယ်ဆိုရင်အစောင်းတော့လိုမြင်းချောင်းလေးကိုဆွဲလိုက်စက်နှစ်လက်မပြင်အောင်ဆွဲလိုက်เนาะဥမာကိုရဲ့ပေတန်6လက်မရှိတယ်ဆိုရင်6လက်မတစ်ပြည့်ဆွဲပြီးရင်ဆက်ဆွဲနောက်တစ်6လက်မဆက်ဆွဲအဲ့စက်နှစ်လက်မမြင်းချောင်းကြီးကိုစင်တီမီတာဘက်ကနေလာတိုင်း နော်အဲအဲ့လိုမျိုးလက်တွေလေးတိုင်းကြည့်နော်ဆိုလိုချင်တော့တဘေးမှာစင်တီမီတာဘယ်လောက်ရှိလဲအင်းစင်တီမီတာ30ရှိပါသေးတယ်တဲ့ဟုတ်ပြီနော်အဲ့ဆိုဒီချေတော့အတိုင်းတာတဲ့အခါမှာဘာယူနစ်တွေနဲ့တိုင်းလဲဆိုရင်စင်တီမီတာမီလီမီတာပြီးတော့ဟိုနေ့ကပြောခဲ့တဲ့မီတာအခုပြောနေတယ်လက်မတို့ပေတို့ဟုတ်လားအဲဒါတွေနဲ့လည်းတိုင်းကြပါလေတဲ့မှတ်ထားမယ်နော်ကဲဟုတ်ပြီဒါဆိုရင်ဒီချက်ပြန်မေးကြည့်မယ်တဘေးမှာဘယ်နှလက်မရှိလဲ ဟဲဆယ်နလမရှိရဲတပေမှာစင်တီမီတာဘယ်လောက်ရှိလဲဟုတ်တယ်30စင်တီမီတာရှိရယ်เนาะဒါဆိုရင်1မီတာမှာစင်တီမီတာဘယ်လောက်ရှိလဲအင်း1မီတာမှာ100စင်တီမီတာရှိရယ်ဟုတ်ပြီနော်ဒါဆိုရင်10စင်တီမီတာမှာကြည့်မယ်နော်ဒီလိုအစိ10စင်တီမီတာမှာမီလီမီတာလေးတွေဘယ်လောက်ရှိလဲ10စင်တီမီတာမှာမီလီမီတာအစိသေးသေးလေးဘယ်နှစိရှိလဲဟုတ်တယ်10စိရှိတယ် ရမယ်နော်မမီးရယ်နော်ကဲဟုတ်ပါပြီဒါဆိုရင်တားတို့သမီးတို့ကမအောင်ခင်မလဲဆိုတော့เนาะကို့ရဲ့ចောင်းដំសាអោយရဲ့អលិយាប៉ុនเนาะប្លောက်ឈីលេសស្រដៅကိုបីរុល្មម៉ានោះ ਨੇ ដိုင်းកេបាហើយเนาะពីរឯងကို့ရဲ့ប៉ុនសាអ៊ីတဲ့ខုံ ਵੇਂ ភីភីប៉ុនကို့អីមមកឈីរတិគូគូប៉ុនតားတို့သမီးរយឌីម៉ារ៉ទូអាចោចសាទីងានមកសាអ៊ីកងយអលិយាហូដိုင်းខိုင်းណាតាមេតားတို့သမီးរកូអីមមកពិសីတិគូគូរីเนาะចែកដាក់ដៃអូឡាเนาะកូអសិងပြីដែរហានដៃតែងពីរ ဘလောက်ရှိလဲပေးလဲမှာဘလောက်ရှိလဲဆိုတာတိုင်းခဲ့ပါဟုတ်ပြီနော်တိုင်းပြီးတော့ကို့ရဲ့လူချင်းမိပါအောင်ပြကြည့်ပေါ့နော်အဖြေဟုံမဟုတ်ပြကြည့်ပေါ့နော်နာတဲ့ဘက်ကငယ်ကြရင်ပြတင်းပေါက်ရဲ့အခြေလေးနဲ့နော်ဒါလည်းကို့အိမ်မှာရှိတဲ့ဟာနဲ့တိုင်းပေါ့ရမယ်နော် 誒တိုင်းကြည့်ပါပြီးရင်တအားသူတမီးတို့ကကိုယ့်ရဲ့အရက်ဒီလေတိုင်းလို့ရရတယ်เนาะဟာငါအရက်ဘလောက်ရှိလဲဟုတ်လားဘယ်နှပေရှိလဲပေါ်ဒီချေတို့ပေးနေတိုင်းလို့ရရတယ်เนาะပြီးရင်နောက်ထပ်ဘယ်နှလက်မရှိလဲတိုင်းလို့ရရတယ်เนาะပြီးရင်နောက်တစ်ခုစင်တီမီတာလို့ねဆိုရင်ရောဘလောက်ရှိမလဲเนาะအဲအဲ့လိုတိုင်းလို့ရရတယ်เนาะပြီးရင်နောက်တစ်ခုမီတာねဆိုရင်ရောဘလောက်ရှိမလဲအဲအဲ့လိုမျိုးလေ unit အမျိုးမျိုးကိုသင်ထားတဲ့ unit အမျိုးမျိုးသုံးပြီးတော့လက်တွေတိုင်းကြည့်ပါတို့ပေါ့မယ်เนาะ อืมဟုတ်ပါပြီ။ကဲဒါဆိုတော့ဒီနေ့သင်ခန်းစာဒီလောက်ပါပဲ။တောက်သမားအဲ့ဒါလေးတွေအပြည့်ပါနော်လက်တွေတိုင်းကြည့်ပါပြီးရင်ကုတန်းလို့ရတဲ့အပြည့်လေးတွေကိုနော်အိမ်ကလူချင်းမိပါအောင်ပြကြည့်မယ်နော်။อืมဟုတ်ပါပြီ။ကဲဒါဆိုရင်နောက်စာသင်ချိန်တွေမှာပြန်လေးဆုံတွေ့ပါမယ်။အားလုံးပဲဘိုင်ဘိုင်။